ကိုလေကိုမချက်လက်ကိုလာပြီးဘဝမြန်မန်းရှင်းနေခေါ်နေရဆိုတော့ပြန်မထူးတော့ပါဘူးကိုလည်းသဘောကျပါတယ်အဲ့လိုလေချစ်ပြီးထိုးကြရပါတော့ MDT ကိုလိုမျိုးနေ့တတူကလုံနေရမဟုတ်ဘူးလေမဟုတ်တဲ့အတွက်အထီတူရနေတဲ့အတွက်ပေါ့နော်ဒီကျွမ်းကျင်မှုနဲ့တော်လတ်မှုတွေကတော့အားနေတာပေါ့နော် PC နည်းနည်းရထားဘယ်လောက်လောက်ကြာသွားတနေ့လောက်ကြာသွားတယ်တနေ့နေပါလောက်ကြာဆိုတချင်းနေပဲတောက်လျှောက်ထွက်နေရလေဒီချင်းမုန်းကနည်းနည်းလေးပြောက်နေတယ်လိုအပ်ချက်တွေအများကြီးယူပေါ့နော်ပြန်လဲပြင်ဆင်ပြီးတော့ဒီချင်းမုန်းနေတဲ့ကမ်ဘက်ပြန်လာပါမယ်လို့ခေါင်းစည်တက်အောင်နော်ဒီတဲ့ဒီကတော့ကပ်မျိုးပြင်နေဆိုတော့နောက်ကြာရင်ရှိရယ်ကိုရိုင်းလေးရှိရတာဆိုပြောပြပါဦးကိုလေကိုမချက်လက်ကိုလာပြီးဘဝမြန်မန်းရှင်းနေခေါ်နေရဆိုတော့ပြန်မထူးတော့ပါဘူးကိုလည်းသဘောကျပါတယ်အဲ့လိုလေချစ်ပြီးထိုးကြရပါတော့မုန်းလို့ထိုးရမှလည်းချစ်ပြီးထိုးကြရဆိုတော့ဘယ်လိုပဲဖြစ်ပျော်ပါတယ်အားလုံးလည်းလာမျိုးပြန်ပြီးတော့သတိပြန်ရတော့တယ်အဲ့လိုမျိုးလေးလုပ်ပြီးတဲ့အတွက်ဒါဒီဂျေနဲ့ပတ်သက်ပြီးတော့တချို့ဆိုသတိပြန်ရတော့တယ်ပေါ့နော်ဆိုတဲ့အခါကျဒီဂျေမုန်းကနည်းနည်းလေးပျောက်နေပျောက်နေဆိုတာအချင်းတွေပဲဆိုနေတော့လေပြီးခဲ့နှစ်ရလဲတောက်လျှောက်တချင်းတွေပဲတောက်လျှောက်လောက်တာဆိုဒီဂျေဘက်မှာလာမင်းအားအရင်နေပြီးတော့အားယော့သွားအရှိရပါတော့အခုကျတော့လာမင်းအခုဒီဂျေကိုပြန်ပြီးတော့တခြားအားထည့်နေပါပြီလို့တခြားလေးအားထည့်ပြီးတော့ဒီတခြားလေးလိုအပ်ချက်တွေအများကြီးယူပေါ့နော်ပြန်လဲပြင်ဆင်ပြီးတော့ဒီဂျေမိုးနေတဲ့ကမ်ဘက်ပြန်လာပါမယ်လို့ခေါင်းစည်တက်အောင်နော်လာမင်းအဲ့လိုပါပဲအမြဲတမ်းဘာလို့လို့ခရက်ထားတယ်ဆိုရခရက်ထားတဲ့အချက်ပေါ့နော်ပြီးတော့ဒီဂျေဘက်မှာလဲအများကြီးစူးစမ်းတင်ယူပြီးတော့ပေါ့နော်အများကြီးတွတ်တက်အများကြီးစူးစမ်းပြီးတော့ချီရာပီတတိအတွက်ပြန်လာပါမယ်လို့ဒီဂျေလေးလည်းလုပ်ပြန်ပြီ။ဒါလည်းဖြစ်ပါဆိုကပ်ပဲပြန်လာမယ်ဆိုတော့နောက်တော့ပြန်ပြီးတော့ကိုယ့်ကိုပြင်ဆင်ရအောင်ခဲ့တာအချိန်ရတဲ့အချိန်မှာပြန်ပြီးပြင်ဆင်ခဲ့တာရှိတာပြန်ပြီးတော့ဟုတ်တယ်အခုကျတော့လည်းပြန်ပြီးတော့ဟိုဘယ်လိုပြောရမလဲတေချာလေးဟိုလမင်းကျတော့ကွာဟိုဒီဒီဒီဟိုလိုမျိုးဟိုဘယ်လိုပြောရမလဲနေတူကလုံနေရမဟုတ်ဘူးလေနေတော့လုံနေတော့မဟုတ်တဲ့အတွက်အထီတူရနေတဲ့အတွက်ပေါ့နော်ဒီကျွမ်းကျင်မှုနဲ့ဒီဘယ်လိုပြောရမလဲတော်လတ်မှုတွေကတော့အားနေတာပေါ့နော်အဲ့တော့အခုတေချာလေးပြန်ပြီးတော့ပြန်လိလာတယ်ပြန်ပြီးတော့ခရူးဆိုင်ပြန်ပြီးတော့မှတေချာလေးပြန်လုပ်ပါမယ်လို့ဟုတ်ကောက်ကောက်မုံမုံလေးပေါ့နော်သူများကိုရည်စရာမဖြစ်အောင်လို့ပါမြောင်မြောင်ကိုတော့ရည်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီဂျေနည်းနည်းရထားဘယ်လောက်ကြာသွားလဲတနေ့လောက်ကြာသွားတယ်တနေ့နီးပါးလောက်ကြာဆိုတချင်းနေပဲတောက်လျှောက်ထွက်နေရလေတချင်းနေပဲတောက်လျှောက်တချင်းလေးဝယ်လိုက်တချင်းလေးဟိုဟာဖြစ်လိုက် MB လေးရိုက်လိုက်နေအဲ့တချင်းပဲမြောင်လှည့်ပြီးတောက်လျှောက်ပွဲတွေလည်းတောက်လျှောက်ဆုံနေရဆိုတော့လေဟုတ်ဒီဂျေကခုတော့စမ်းကတော့ပြတ်စီရဲ့အလုံးဖြစ်တော့အဲ့ဒါလေးခဏနားလေးခါမှာပြိတ္တရာကမမြော်ကြအောင်လားမလုံးကြအောင်လားအဲအဲ့လိုမျိုးတော့မရှိပါဘူးဒါမဲ့လည်းတချို့ကတော့မေးတာပေါ့နော်အဲမေးတာပေါ့ဒါမဲ့လုံးတဲ့ခါလေးလုံးပါတယ်အဲ့လိုမျိုးဟိုနေပွဲကြီးတွေလေအဲ့လိုမျိုးနေပွဲကြီးတွေဆိုလို့ရှိရင်တော့တော်ပြီဒီချိန်ဖွင့်ဖြစ်ပါတယ်ဟုတ်အခုလည်းဒီဟိုပါပေါ့ငင်းချိုလာပြည့်နေ့ငင်းချိုလာပြည့်နေ့ကိုအောင်လန်အဲ့ဘာလဲဝါတာဝေါ်ပဲလေခုနမှအဲ့လိုမျိုးရှိကြစားတဲ့နေရာအဲ့မှာဒီချိန်တော့ဖွင့်ရမှာပေါ့နော်ငားရပါတယ်ဟုတ်ဒီချိန်နဲ့ခေါ်တာများဒီချိန်နဲ့ခေါ်တာများတချင်းဆိုတာနဲ့ခေါ်တာများတယ်အဲကြောင့်လာမင်းတချင်းဘက်ကိုပို့ပြီးတော့ဟိုအားထည့်ဖြစ်တာပေါ့နော်ပြီးတော့တချင်းဆိုရတာကျတော့လာမင်းအတွက်ပို့ပြီးတော့အဆင်ပြေတယ်တောင်းတတရှိတယ်ဒီကြီးကျတော့ဟိုတည်ရမလားအကြာကြီးလေးမတည့်ရပြီးကြာကြီးခွင့်ရတယ် performance လေးလုပ်ရတယ်ဆိုဒါမဲ့လေဒီဘက်မှာကိုဘယ်လိုပြောမလဲဒါလည်းပတ်စံရှောက်လို့ကောင်းတဲ့ဟိုဘယ်လိုပြောမလဲအလုပ်တစ်ခုပဲပေါ့နော်ကျွဲခါကျတော့လာမင်းဒီဥစ္စာလေးကိုလည်းမပြတ်ဟိုဘယ်လိုပြောမလဲခလိဟမှုမရှိအောင်ပေါ့နော်ဒီချာလေးပြန်ပြီးအားထည့်ဖို့အစီအစဉ်ရှိပါရဲ့ရှင်လို့အကောင်းဆုံးဖြစ်အောင်ပြန်ပြီးတော့စူးစမ်းပြီးတော့မှပေါ့ပေါ့ပြန်လုပ်ပါမယ်ပေါ့ဒီဒီတိရဲ့အချိန်ရကြတော့ဘလို့နေလဲဆိုတော့ရင်ခုန်နေတချင်းဆိုရတာနဲ့မတူပေါ့နော်ချင်းဆိုရတာနဲ့မတူပို့ပြီးတော့ရင်ခုန်ပါတယ်လာမင်းအတွက်ကြာဒီအလုပ်ကဟိုဘလို့ပြောရမလဲအများ used to မဖြစ်တဲ့အတွက်ပေါ့နော်ပို့ပြီးတော့ရင်ခုန်ပါတယ်ရှင်ဟုတ်အခုကတော့တချင်းဆိုတာလေးကတော့အကျိုးအပြည့်ဆုံးပါပဲဟုတ်ကဲ့အဲ့တော့ဒီနေ့ the A ပုံလေးတက်လာဖြစ်တယ်ဆိုတော့ဒီပါလုံးတဲ့ A နံပါတ်ပြီးတော့ဒီချာဒီ the A's မှာလာမင်းကဒီဟိုပါ byte အစီချပေါ့နော် byte အစီချလေးလုပ်ဖို့ပါတယ်အဲ့ဒါကျတော့သူကကျတော့လေဟိုတခြားဆိုင်တွေမှာတော့မလုပ်ဘူးတော့မသိဘူးပေါ့နော်ဒါပေမဲ့ဒီမှာလောက်တာတော့ထူးထူးခြားခြားလေးဖြစ်တယ်ထူးခြားခြားလေးဖြစ်တယ်ဆိုတာသူ့ရဲ့ဒီဘယ်လိုပြောရမလဲဒီအစီချပေးတဲ့ပုံစံက
ဟိုဘယ်လိုပြောသူကိုယ်တိုင်သွားမလုပ်ကြည့်ပဲနဲ့ကွာဒီတိုင်းပြောတာနဲ့ထိရောက်မှာဆိုတာသိတာကွာအဲအဲ့လိုမျိုးပေါ့အဲ့လောက်ထိကောင်းပါတယ်အဲဘယ်လိုလေးလဲဆိုတော့သူကဟိုပေါ့စက်တင်နဲ့ဆေးလူးပြီးတော့မှစက်တင်နဲ့လိုမျိုးချပေးရပါတော့အဲပြောလို့ရှိရင်သူအဲ့ဒီဘိုက်နေရဆိုလို့ရှိရင်လိုမျိုးကြောက်ပတ်တီးတွေပါတယ်အဲ့လိုမျိုးပတ်ကြောက်ပတ်တီးတွေပါတယ်ပတ်ပြီးတော့လိုမျိုးချွေးထုတ်ခန်းဝင်ပြီးတော့အဲ့လိုမျိုးတေးသေးချာချာပေါ့ပြီးနောက်ဆုံးရရင်သူအဲ့လိုမျိုးတိုင်းစီလေးပမာစီလေးတိုင်းစီလေးတိုက်သေးတယ်ကျွဲခါကြတော့အာဒီကြောက်ပတ်ဒီချက်ချင်းပြန်ဖြီးရိုက်တာ ਨੇ အဲဒီသူတို့တိုင်းလိုက်ရင်တိတတောင်ကြာပါတော့เนาะအဲ့လိုမျိုးဆိုမဆိုးပါဘူးလာမင်းတို့တော့ကြာပါတယ်လာမင်း၅ချိန်လောက်ဘူးလေမင်းကကြတော့ဒီဂျင်လေးလဲဆော့ရင်းနဲ့တွဲလောက်တာဆိုပို့ပြီးတော့ထိရောက်တာပါတော့ပြီးကြတော့အဲ့အဲဟိုပါပေါ့အဲတိုင်းရင်းစေးရသူကဒီဝမ်းနေပိုင်းမှန်တာပါတော့အဲ့လိုပုံစံမျိုးလေးဆိုတော့ကောင်းပါတယ်အဲပြီးကြလို့ရှိရင်ဒီမှာအဆုံးရတယ်အဲမျက်နှာအလိုမျိုးကိုတောက်ထိုးတာတို့ဘာတို့အစားပေါ့အစအဆုံးပေါ့အကုန်လုံးကောင်းပါရဲ့ရှင်ဟုတ်ခွဲစိတ်ပြောင်းလို့ပဲနဲ့လောက်ဟုတ်တယ်ဟုတ်တယ်ဟိုခွဲစိတ်ဆရာလည်းမလို့ပြီးတော့နာကျင်မှုလည်းမရှိဘူးလုံးဝနာကျင်မှုလည်းမရှိဘူးခွဲစိတ်ဆရာလည်းမလို့အဲမဆိုးတော်တော့ကောင်းပါတယ်လုံးကြီးဟုတ်ပြောချင်ပါရဲ့ရှင်ဟုတ်အဲကိုယ်တိုင်လုံးဘူးလို့ပေါ့နော်လာမြင်ကြတော့ဟုတ်အဲဒီပေါ့နော် the ACE ဟိုပါပေါ့ဆေးကန်းလေးကိုလာပြီးတော့ bias ချချင်တာပဲဖြစ်ဖြစ်အလှအပတော့ပဲဖြစ်ဖြစ်ပေါ့နော်အဲလာပြီးတော့အဲပြုလုပ်လို့ရပါတယ်ဆိုင်ရမြေဒီကုန်းမှာတရှိပါတယ်ပေါ့နော်အဲအဲအရန်ကောင်းတယ်ဆိုတဲ့အကြောင်းကိုပြောချင်ပါဘူးဆိုတော့လာမင်းကိုတိုင်လည်းလုပ်ခဲ့ပူတာဆိုတော့လေအဲအဲ့တော့ဒီဆိုင်လေးကိုလာခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ပြီးကြလို့ရှင်လာမင်းကိုအားပေးနေတဲ့ပရိသတ်တွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်တချင်းလေးလည်းထွက်ဖို့ရှိပါတယ်ဒီဂျီလည်းပြန်လုပ်ပါမယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးပါရှင်